မနေ့က22နာရီလောက်ကတည်းကသူတို့နှစ်ဦးကိုရဲစခန်းကဖမ်းသွားပြီးဒီနေ့ညနေအထိပြန်မလွတ်သေးတာဖြစ်ပါတယ်ဖေဖော်ဝါရီလ5ရက်နေ့တုန်းကမြကြီးနားမြို့ဂျော်ပွန်ဆူတောင်းပြည်ဖျားတောင်မှာအကျဉ်60မြောက်ကချင်တော်လန်ရေးရဲ့အခမ်းအနားမှာကချင်လက်နက်ကိုင်အဖွဲ့ KIA KIO စတင်ခဲ့တဲ့တမိုင်းကြောင်းကိုတရုတ်ဖော်ပြဆက်ကားခဲ့တဲ့အတွက်တမ်ဘရော်ကရဲတပ်ဖွဲ့ကိုအရေးယူပေးဖို့တိုင်ကြားထားတယ်လို့ RFA ကစုံစမ်းသိရှိရပါတယ်ဒီလိုတိုင်ခဲ့တဲ့အတွက်နှစ်ခရိယန်အသင်းတိတ်ခါတော်ရစီရတော့ဥပိမာဒေါင်လုံးနဲ့လူငယ်တာဝန်ခံဆရာထူထန်တို့ကိုမြကြီးနားမြို့အမှတ်တရစခန်းမှာမနေ့နေ့လယ်12နာရီလောက်ကတည်းကစပြီးထိမ့်သိမ့်စစ်ဆေးနေတာဖြစ်ပါတယ်သူတို့နှစ်ဦးကိုကူညီဆောင်ရွက်ပေးနေတဲ့ဒေါက်တာလောင်ဝန်ကကျွန်တော်အထင်ကတော့အဲ့ဒီပေါ်ဖွင့်မှတ်လေးတွေကဒီနေ့အစိုးရဘက်ဆရာအတွက်တိတ်မတင်တယ်လားဗာလန်ဒီအဲ့ပုံစံနဲ့အရေးယူတဲ့သဘောပေါ့လေဖြစ်ပါလိမ့်မယ်တော်လိုင်းလေးဆိုတော့အဲဒါရတူရဲ့သဘောတဘောအရာအဲ့စီယူနီဖောင်းလေးဟုတ်တာပေါ့ဒါပြကွာစီယူနီဖောင်းဆိုတဲ့တစိတွေမပါပါဘူးကျွန်တော်တီးတလို့တော့တစိတွေမပါဘူးသူတို့အဲ့မှာပေါ်ဖွင့်မှတ်လုပ်တယ်ပေါ်ဖွင့်မှတ်လုပ်တော့တတ်တတ်တွေနဲ့ကောတတ်တတ်တွေပေါ့လေအဲ့လိုပေါ့ဒီဘယ်လိုလုပ်ပြီးမှ KIKO စတင်ဖြစ်လာတယ်လဲဆိုတဲ့ဟာလေးဒီအဲ့ဒါလေးကိုတော်တော်လေးသူလုတ်ကြတာပါတခြားကြီးကြီးကြီးတွေပေါ့ခဏလေးပါဒီနှစ်ဦးလွတ်မြောက်ရဲ့အတွက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုနဲ့ကချင်နှစ်ချင်းခရိယံအဖွဲ့တွေကချင်တိုင်းမင်ခံအဖွဲ့တွေစတဲ့အဖွဲ့တွေတွဲဆောင်ဆွေးနွေးခဲ့တယ်လို့လည်းသိရပါတယ်ဒီလိုဆွေးနွေးရမှာငြိမ်းချမ်းရေးကိုရှေ့ရှုပြီးသူတို့နှစ်ဦးကိုပြန်လွှတ်ပေးဖို့ညှိနှိုင်းခဲ့တယ်လို့ညှိနှိုင်းရမှာပါဝင်တဲ့ကချင်နှစ်ချင်းခရိယံအဖွဲ့ချုပ် KBC ရဲ့ဥက္ကဋ္ဌဒေါက်တာကလမ်ဆမ်ဆွန်ကပြောပါတယ်မြောက်ပိုင်းတိုင်းတိုင်းနဲ့တွေ့ဆုံပြီးမှဟိုတာကိုဒီငင်းချင်းရေးကိုကြီးရပြီးမှငင်းချင်းရေးကိုပြအောင်မတော့အလုံးဝိုင်းဝန်းနေနေလောက်ဆောင်ကြဖို့ပြောပြီးနေနိုင်ပြီးမှကျွန်တော်တို့စာတစ်ခုရေးလိုက်မယ်အရေးတဲ့ပုံမှာရမှုကိုပြန်ပြီးမှဟိုအဆုံးတက်လိုက်မှာပေါ့ဆိုရင်တော့ကျွန်တော်တို့အဲ့ဒီဆရာမြတ်ကိုပြန်ဖို့လို့ရပါလိမ့်တမတော်ဘက်ကတော့ဒီတရုတ်ဖော်ပြဆက်မှာတမတော်ကိုထိကျစေတဲ့ပြခွက်တွေလို့ရှုမြင်ကြောင်ပြောဆိုခဲ့ပြီးဒီပြောက်ခွက်တွေဟာစစ်ပွဲရအနေထားရောင်တွေကိုပြသတာဖြစ်ပြီးရင်းရမ်းရေးအတွက်ထောက်ကူဖြစ်စေတဲ့ပြောက်ခွက်တွေလို့ရှင်းပြခဲ့ကြောင်းဒေါက်တာကလမ်ဆန်ဆွန်ကပြောပါတယ်။သူတို့လွတ်မြောက်ဖို့ကချင်အတိုင်းမင်ငံအဖွဲ့ကစာထုတ်ပြန်တောင်းဆိုထားပါတယ်။သူတို့ကိုမနေ့ပြန်မှရဲတပ်ဖွဲ့ကပြန်လွှတ်ပေးလိမ့်မယ်လို့မျှော်လင့်ကြောင်းဒေါက်တာကလမ်ဆန်ဆွန်ကပြောပါတယ်။ဒီလိုတိုင်းရင်းသားတွေနဲ့အစိုးရတပ်မတော်ကြားရင်းရမ်းရေးတည်ဆောက်နေတဲ့ကာလမှာအခုလိုတိုင်းရင်းသားတွေသူတို့တော်လိုင်းရေးသမိုင်းကိုတရုတ်ဖော်တာကိုတရားဆွဲတာဟာရှေ့သွားဖို့အတွက်အဟံတာဖြစ်စေတယ်လို့ငင်းချင်းရေးလှူရှာသူကချင်လူငယ်ကိုပေါ်လူကပြောပါတယ်။တိုင်းရင်းသားလက်နက်ကင်တွေနဲ့ကျွန်တော်တို့ဒီအစိုးရတမတော်နဲ့ကျွန်တော်တို့ယုံကြည်မှုပြီးဆောင်နေတဲ့အချိန်မှာငင်းချင်းရေးကိုပေါ်ဆောင်ဖို့ရန်အတွက်ဆွေးနွေးဖို့ရန်အတွက်လုပ်နေတဲ့အချိန်မှာပြီးရင်တစ်ဖက်မှာလည်းကျွန်တော်တို့ဖက်ဒရယ်ပြည်ထောင်စုကိုကျွန်တော်တို့ဆောက်ဖို့ရန်အတွက်ကျွန်တော်တို့ကခြေလှမ်းနေတဲ့အချိန်မှာအခုကျွန်တော်တို့ဒီ February 5ရက်နေ့မှာကျွန်တော်တို့ဒီမှာလုပ်တဲ့ဟာတွေကလက်ခံပေးရမယ့်အတိုင်းအတာရှိရလို့ကျွန်တော်ကယူတယ်။ဘာဖြစ်လို့လဲဆိုတော့ဒါကလူမျိုးတစ်မျိုးရဲ့ဒါဖြစ်တည်မှု identity ကိုကျွန်တော်တို့ကဒီ memories ဖြစ်တဲ့ဟာနဲ့ဖြစ်တဲ့အနေနဲ့ကျွန်တော်တို့ကလှုပ်ဆောင်တာ။ဟေးဒါတွေကိုတော့ကျွန်တော်တို့ကနားလည်ပေးရမယ်။ဒါတွေကိုတောင်မှလက်မခံနိုင်ဘူး၊နားမလည်ပေးနိုင်ဘူးဆိုရင်တော့ကျွန်တော်တို့ရှေ့ဆက်ပြီးမှကျွန်တော်အတူတူကရှင်တွဲနေထိုင်ပြီးမှကျွန်တော်တို့ကဒီနိုင်ငံကို federal ပုံစံနဲ့ကျွန်တော်တို့တွားတဲ့အချိန်မှာဒါတွေကအဟံတာဖြစ်စေလို့ကျွန်တော်အမြင်ချင်းချင်းချက်တော့ဒီလိုမျိုးရှိပါတယ်ခင်ဗျ။ဒီနေ့နေ့လယ်ပိုင်းတုန်းကလည်းစစ်စစ်နေတဲ့သူတို့နှစ်ဦးကိုမြို့နယ်တရားရုံးခေါ်ဆောင်ကယမန်ယူထောင်တွေပြုတ်လောက်ခဲ့တယ်လို့မြကြီးနားမြို့အမတ်တရဲစခန်းတာဝန်ရှိသူတဦးကအတည်ပြုပြီးဘယ်သူကတရားဆွဲဆိုတယ်ဘယ်ပုံမှန်နဲ့တရားဆွဲဆိုတာကူတော့ပြန်လည်ဖြေကြားခြင်းမရှိပါဘူး။မြောက်ပိုင်းတိုင်းစစ်ဌာနချုပ်ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးထွန်းနေလင်းကို RFA ကဆက်သွယ်ပေးမဲ့လက်ခံဖြေကြားခြင်းလည်းမရှိပါဘူး။ပြီးခဲ့တဲ့နှစ်ဇွန်လ9ရက်နေ့တုန်းကစစ်ဘေးဒုက္ခသည်တွေရှင်းနေအတွင်းသူတို့ခံစားရတဲ့ခံစားချက်တွေကိုထင်ရှားတဲ့တရုတ်ပေါ်ပြဆက်ကိုမြကြီးနားမြို့ဗိုလ်ချုပ်ကြီးရုပ်ပန်းချန်ရှိနေပြည်သူရင်မြန်မာတင်ဆက်ခဲ့ကြပြီးကချင်လူငယ်အုပ်ကိုလည်းငိမ့်စုစီဥပဒေပုံမှန်19နဲ့1095ရဲ့ပြည်ထောင်ပေးခဲ့တာမျိုးရှိခဲ့ပါတယ်ခင်ဗျာ။